မင်္ဂလာပါကျွန်တော်ကတော့ကျွန်တော်နာမည်ကတော့ဆိုင်လုံကျော်ဖြစ်ပါတယ်ကျွန်တော်ရဲ့မဲဆန္ဒနယ်ကတော့မူလရှစ်ပြိုင်ခဲ့တဲ့မဲဆန္ဒနယ်ကတော့ရက်ဆောင်မြို့နယ်မဲဆန္ဒနယ်အမှတ်နှစ်ဖြစ်ပါတယ် PR အနေနဲ့ဝင်ပြောက်ရှင်းပြခဲ့ပါတယ်အခုကတော့ကျွန်တော်တို့ PR ရဲ့အချိုးရလူကြီးအချိုးရနောက် PR နေရာအချိုးရကျွန်တော်အခုကတော့ကိုစားပြုတဲ့မဲဆန္ဒနယ်ကတော့ဖေခုံမြို့နယ်မဲကိုယ်စားလှယ်အမှတ်နှစ်ပေါ့အဲ့အနေပြီးတော့ကျွန်တော်ကိုယ်စားလှယ်ဖြစ်လာပါတယ်ဖြစ်လာတဲ့အပေါ်မှာဒါကျွန်တော်တို့ဒီလွတ်တော်စ20ရက်3လမှာစခဲ့တဲ့လွတ်တော်ပထမအချိန်လွတ်တော်ပထမနေ့စီဝေးမှာပေါ့လေဒါကျွန်တော်ကိုဒါလွတ်တော်ကိုယ်စားလှယ်များအားလုံးကနေပြီးတော့ဒါရှမ်းပြည်နယ်လွတ်တော်ဥက္ကဋ္ဌအဖြစ်ရွေးချယ်တင်မြှောက်ခဲ့တဲ့အတွက်ဒါကျွန်တော်အခုဆိုရင်ဒါရှမ်းပြည်နယ်လွတ်တော်ဥက္ကဋ္ဌတာဝန်များကိုဆောင်ရွက်နိုင်ခဲ့ပါတယ်ဆောင်ရွက်နေပါတယ်မှန်ပါတယ်လွတ်တော်ကိုယ်စားလှယ်ဆိုတာပြည်သူများကနေပြီးတော့ရွေးချယ်ပြီးတော့တင်မြှောက်လာတဲ့ကိုယ်စားလှယ်တွေဖြစ်ပါတယ်ဒီဒေတာတီမြို့နယ်တီမှာဒါမိမိဒေတာခံပြည်သူတွေရဲ့ကိုယ်စားဒါလွတ်တော်ကိုယ်စားလှယ်တွေကိုဒါရွေးချယ်ပြီးတော့သူတို့ရဲ့ပြည်သူတွေကိုယ်စားလိုအပ်တဲ့ဆောင်ရွက်မှုတွေသူတို့ရဲ့လိုအပ်ချက်တွေကိုတင်ပြနိုင်ဖို့ကိုယ်စားလှယ်တွေရွေးချယ်တာဖြစ်တဲ့အတွက်ဒီကိုယ်စားလှယ်တွေဟာအားလုံးဟာဒီဒေတာခံမှာရှိတဲ့ပြည်သူတွေရဲ့ကိုယ်စားတွေဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီနေ့အပိတ်မိခွန်းမှာလည်းဒါပြောထားတာရှိပါတယ်ကိုယ်စားလှယ်တွေအခုကျွန်တော်တို့ရဲ့ဆောင်ဖို့ဖြစ်တဲ့ပြည်သူတန်လွတ်တော်တန်ပြည်သူဆန္ဒလွတ်တော်ဆန္ဒပြည်သူတွေရဲ့ဒုလာချက်လွတ်တော်ဖော်ဆောင်ပေးဆိုတဲ့အညီဒါလွတ်တော်ကိုယ်စားလှယ်များအနေနဲ့ဒါသူဒေတာရဲ့မှာရှိတဲ့ပြည်သူများရဲ့အတန်တွေကိုလွတ်တော်ထဲကြအောင်ဒါဆောင်ရွက်လာကြတော့မှာဖြစ်ပါတယ်ဆောင်ရွက်လာတဲ့အခါမှာကျွန်တော်လွတ်တော်အပိုင်းကလည်းဒီကိုယ်စားလှယ်တွေတင်ပြလာမဲ့သူတို့ဒေတာကလိုအပ်တဲ့တင်ပြလာမဲ့ပြည်သူအတန်တွေကိုဒါမေခွန်းတွေဖြစ်မယ်အဆိုတွေဖြစ်မယ်လိုအပ်တဲ့ဥပဒေတွေရှိမယ်ဒါတွေအားလုံးကိုကျွန်တော်လွတ်တော်ကနေပြီးတော့ဒါဆောင်ရွက်ပေးမှာဖြစ်တဲ့အတွက်လွတ်တော်ကိုယ်စားလှယ်များကိုမှားချင်တာကတော့ကျွန်တော်လွတ်တော်ကိုယ်စားလှယ်များဟာပြည်သူများရွေးချယ်တဲ့ကိုယ်စားလှယ်တွေဖြစ်တဲ့ညီပြည်သူတွေနဲ့တရားတဲ့ဖြစ်ပြီးပြည်သူတွေရဲ့ကိုယ်စားတကယ့်ကိုလွတ်တော်မှာဆောင်ရွက်ပေးနိုင်ကြပါစေလို့လဲကျွန်တော်လွတ်တော်ကိုယ်စားလှယ်များကိုမှာကြားလိုပါတယ်